ော်ကြာတာ၈နှစ်လောက်ရှိပါပြီ2015ကလေးတော့မရှိသေးဘူးဒီစားလို့ဖြစ်အိမ်တော်ကြီးကဟိုကလေးမရှိရောလေအိမ်ကမင်းပြောနေတော့ရတဲ့အိမ်တော်တွေတပိုင်းနဲ့ဟိုကြီးစားတပိုင်းဖြစ်နေအမှန်တော့ကလေးရှိရင်တော့ပို့ပြီးတော့ဟိုဟာဖြစ်တာပေါ့နော်ပို့ကောင်းတာပေါ့တချို့ကလည်းကို့အပြုတ်ကြီးလို့ပဲထင်အပြုတ်ကြီးလုံးမဲ့ပဲထင်တယ်သူလည်းကို့ချစ်တယ်ပေါ့နော်ကို့လည်းသူ့ကိုချစ်တယ်အချစ်တစ်ခုတည်းနဲ့ပေါ့အဲ့ဒါနဲ့ယူချက်ဟုတ်ကြတာ၈နှစ်လောက်ရှိပါပြီ2015ကလေးတော့မရှိသေးဘူးကလေးမရှိပါလားမဟုတ်ဟုတ်လိုတော့လိုချင်တာပေါ့နော်ဟုတ်ကဲ့ပါတခါကျလဲဟိုဘယ်လိုပြောမလဲရီးစားလို့ဖြစ်အိမ်တော်ကြီးကဟိုကလေးမရှိရောလေအိမ်ကမင်းပြောနေတော့ရဲအိမ်တော်တွေတပိုင်းနဲ့ဟိုရီးစားတပိုင်းဖြစ်နေအမှန်တော့ကလေးရှိရင်တော့ပို့ပြီးတော့ဟိုဟာဖြစ်တာပေါ့နော်ပို့ကောင်းတာပေါ့ကလေးမရှိရောလို့ရီးစားလို့ဖြစ်နေအိမ်တော်ကြီးကကြော်ကြိုင်ပေါ်မှာလားအဲဒါမှမဟုတ်ဘူးပေါ့နော်ကလေးရှင်တော့ပုံပြေဆုံးသွားတော့ပေါ့အဲ့လိုမျိုးဟုတ်၈နှစ်လောက်ဆိုတော့တိတ်တော့ဟိုဘယ်လိုပထမတော့တိတ်မယူဘူးပေါ့နော်နောက်ပိုင်းကျမှလိုချင်တာပထမတော့အေးဆေးဆေးပဲပေါ့မယူသေးဘူးဆိုပြီးတော့ဟုတ်ကဲ့ပါအဲ့တော့ဒါဘယ်လိုလဲဖြစ်နေရောက်တဲ့ဖြစ်လာဆိုလွတ်လွတ်လပ်လပ်တော့ရှိရတယ်အဲ့ပေါ့ဟုတ်ကဲ့အခုတော့ရှိရပါဟိုကလေးရှင်တော့လည်းတောင်းရင်တော့အပြည့်ရှိရပေါ့နော်အခုကတော့ကိုယ့်အနေနဲ့ကိုအေးဆေးဆေးတော့ဖြစ်နေတာပေါ့ตัวโกดะดาววาทนาปาดิละอ๋ออยังวาทนาปาราตะชินะท่องมีบาอีกอ่ะโกรามาโหงงๆก็တော့อยังครีซี่ป่ะเนาะอะคู่จ่าแล้วไอ้ลงเนี่ยบาเนี่ยสอตึกพี่รอหัวဖြစ်ปูอ่ะล่ะตัวอ่ะโหตะชินะท่องมีมาอีกตะฉิ่งลงพ่นท่าลงตะคายใจโกรามาลิไม่ปารอโกดะดาววาทนาปาเลยอะม้าแฟนแล้วตัวอ่ะเอ๊ะมันน่ะเนี่ยเนาะม้าแฟนแล้วปิดดิโชว์ป่วยมาတွေ့တာပေါ့ဟိုသူကအမှသူကအရင်တည်းကမမကိုသဘောကျတယ်ဆိုအမှဖုန်းနံပါတ်လာတောင်းရင်းနဲ့ကိုလည်းအမှသူ့ကိုတွေ့တာပေါ့နေပြီးသူဖုန်းဆိုင်နဲ့ပြန်มาတွေ့ရင်းနဲ့အလူချက်တာတန်တန်ဘလောက်အကြာမှာလက်ထပ်ဖြစ်သွားတယ်ဟုတ်ကဲ့6နှစ်နဲ့9နှစ်လောက်ရှိပါပေါ့ဟုတ်ကဲ့တန်တန်နဲ့အိမ်နောက်တန်တန်ကတော့ကြာတယ်တော့ကြာပါပြီဟုတ်ကဲ့ကြာပြီချက်ပြီပါဟုတ်ကဲ့ဘယ်လိုပြောမလဲသူလည်းကိုကိုချစ်တယ်ပေါ့နော်ကိုလည်းသူ့ကိုချစ်တယ်အချစ်တစ်ခုရဲ့လေအားနဲ့ယူချက်ဟုတ်ကဲ့ပါအမအချစ်ကိုကားပေးရတယ်မှာပါလားအဲ့လိုဖြစ်သွားတယ်ဟုတ်ပြောပြပါအမအကြောင်းလေးပြောပြပါဘွာတော့အဲ့လိုပါတော့ချစ်တတ်တယ်ပဲပြောရမှာပေါ့အဲ့လိုဆိုတော့ဟိုရေးဖြစ်သွားတော့မြို့သားနာမည်ကတော့ရဲထွတ်အောင်ပေါ့နော်သူကတော့ကုံတယ်လောက်တာပေါ့ရင်ထဲကလည်းအမေဖေလည်းကုံတယ်မျိုးယူဆိုတော့လေအပြင်လူရဲ့ကိုချင်းချင်းရဲ့လူတော့မဟုတ်ပါဘူးဟိုကိုချစ်တဲ့လူပေါ့နောက်သူလည်းကိုကိုချစ်တယ်နောက်ဖူးစာပါတာပေါ့တော့ယူတဲ့ချိန်မှာ36မိနစ်ဖြစ်သွားပြီအဲဆိုတော့ဟိုဘယ်လိုပြောမလဲဖူးကိုတချို့ကလည်းကိုအပြိုကြီးလို့ပဲထင်အပြိုကြီးလုံးမဲ့ပဲထင်တယ်အမှဟိုဖူးစာပါနေတဲ့တွေ့တော့အမှအဲ့ဒါကျွန်တော်ကအပြိုကြီးလို့အဲ့လိုပဲတော်တော်များများလဲတချို့မသိဘူးမမလည်းဟိုဟိုအရင်ကြီးလေ public မတင်တင်တာနဲတာပေါ့တော့အဲ့လိုမျိုးကိုကတိတ်ဘူးတင်တော့တင်တယ်ဒါပေမဲ့သူများတွေဟဲ့တင်ပါလားဆိုကိုကတိတ်မတင်တော့အဲ့လိုမတိကြအောင်တချို့လည်းအပြိုကြီးပဲတင်တာဟိုဘယ်လိုပြောမလဲကိုကအဲ့တော့လည်းအလုံးရှုပ်တာလည်းပါတယ်ခရီးတွေတအားထွက်တယ်အဲ့လိုဖုန်းဆက်ပါလို့အဲ့လိုလူတွေတော့လည်းရှိရပါလိမ့်သူတွေကတော့အဲ့လိုဟိုဘယ်လိုပြောမလဲကိုလည်းသဘောကျတယ်ပေါ့မြင်မြင်ချင်းအဲ့လိုမျိုးလည်းပါပါတယ်အရင်ကရိုမက်တစ်တွေဖြစ်ကုန်အင်းနာပြုတ်ပြီးမနာတော့မနာလုတ်ထားရီတော့ရှိရဲ့ဒါပေမဲ့လည်းဟိုမထွက်ဖြစ်ဘူးပေါ့နော်နောက်ပြီးတော့ NG2K အနေနဲ့လည်းဟိုစပေါ့အမ်ပေါ့နော်၃နှစ် COVID မတိုင်ခင်ကထွက်လိုက်သေးတယ်အဲ့လိုမျိုးဒါပေမဲ့ခု COVID နဲ့ပါနဲ့ဆိုတော့ဒီနောက်ပိုင်းမထွက်ဖြစ်တော့တာပဲတချင်းညတော့ရှိရဲ့ညီမလေးလုတ်ထားတာလေဟို NG2K လည်းဟိုမစ်ဥစပေါ့ MTV ပဲမရရသေးရဟို music video ပဲမရရသေးတာပေါ့ကျွန်တော်ကတော့လုတ်ထားရှိရဲ့ဒါပေမဲ့အခုတော့လက်တလောတော့ဟုတ်မလို့မထွက်ဖြစ်သေးတာပေါ့မမမနားတော့မနားပါဘူးနားတဲ့သဘောတော့မဟုတ်ဘူးဒါပေမဲ့ဟိုအရင်ကြီးနဲတဲ့သဘောမျိုးပေါ့နော်ဝယ်တင်ဝိုင်းတော့ဆိုဖြစ်တယ်ဝယ်တင်ဝိုင်းလာတဲ့လူပွဲတက်တဲ့လူဆိုရင်တော့လည်းဟိုကြုံတဲ့လူနဲ့ဆိုရင်တော့မမတို့ဆိုဖြစ်တယ်ပေါ့ရှိုးကတော့အဲ့လိုပေါ့ဟိုနဲသွားတာပေါ့နော်ပြီးတော့ဟိုမမလည်းဟိုတိတ်မတင်တာလည်းပါတာပေါ့တိတ်မတင်တော့အဲ့လိုမျိုးဖြစ်တာအဲ့လိုဖြစ်တာ public တွေနဲ့လည်းတိတ်မတင်ဖြစ်ဘူးအဲ့လို
friend only ပဲတင်တော့လေအဲ့လိုတိတ်မသိဘူးပေါ့အဲ့လိုမျိုးနောက်ပိုင်းကျမှပဲအဲ့လို public နဲ့တင်ဖြစ်တယ်အေးစစ်စစ်ပါပဲပွဲရှင်တော့ဆိုရယ်ပေါ့နော်နောက်ဟို online shopping လေးတခုလုပ်နေတယ် my itchy beauty collection ပေါ့အဲ့အနေပြီးတော့မှ collagen တို့နောက်ပြီးတော့ toner အဲ့လို skin care လေးရောင်းတယ်အဓိက collagen ပေါ့ sheer share တို့ collagen ရောင်းတယ်အဲ့လိုအဲ့ online shopping တော့တော်တော်ဟိုတချင်းဆိုစရာမရှိရနေအလုပ်အဲ့လိုလောက်တာပေါ့အခုဒီမှာဒီပါရင်းနေတာပေါ့ဟောဟောအိမ်မှာပဲသူကလွယ်လဲလွယ်တယ်လေအဲ့ဆိုတော့အဲ့ဒါလေးအိမ်မှာလည်းခုအားနေတော့အရင်ဆုံးတော့အရန်လှုပ်ရှုပ်တော့ခီးရိုင်းလည်းသွားတော့တိတ်မလုံနိုင်ပေါ့နော်အခုကတော့နည်းနည်းလေးအားနေတော့အဲ့ဒါလေးတစ်ဖက်စီးပွားရေးလှုပ်ဟုတ်ကဲ့အားပါပါအဲ့တော့အရန်လှုပ်တာကိုကြာပြီလောက်ဟောပါ6လလောက်ပဲရှိသေးတယ်ဟုတ်ကဲ့အားတော့လက်တလုံးကအချင်းနေတော့ရှိပါတယ်နောက်ပိုင်းထွက်လာဖို့လည်းရှိပါတယ်ပေါ့နော်အခုချိန်ထိအပေးအပေးတက်ကြီးကိုကျေးဇူးလည်းတင်ပါတယ်လို့ဝမ်းလည်းတာပါတယ်လို့ဆက်လက်ပြီးတော့လည်းအပေးပါအောင်